ရှိသရာငါဦးကြောင့်ငါဆရာတော်ဘုရားကစီစဉ်တာသူငါအပြိုင်ပြေကတိမ်မွေးပါမရှိသူတွေလည်းကူရှိသူတွေလည်းလူတကယ်ပါမွန်မြတ်လာတဲ့လူပါရောစရာ